ပရိသတ်များအားလုံးပဲမင်္ဂလာပါရှင့်ရန်ကုန်သီအိုရီကနေကြိုဆိုလိုက်ပါတယ်ဒီကနေ့ကတော့မြင်ခဲ့တွေ့ခဲ့လာတဲ့အထူးခြားဆုံးဖြစ်ဆန်တွေကိုစွစီဖော်ပြတင်ဆက်ပြီးတော့မှာဖြစ်တဲ့အတွက်စိတ်ပါဝင်စားရဲဆွဲတော့အဆုံးထိကြည့်ပေးဖို့ကိုတောင်းဆိုပါရစေရှင့်ဒါဆိုရင်တော့အစီအစဉ်လေးကိုစလိုက်ရအောင်နော် Yangon Theory YouTube channel နဲ့ Yangon Theory Facebook page ကိုလည်း like တွေ subscribe တွေ follow တွေနဲ့ အားပေးခဲ့ပါအောင်နော်။ နံပါတ် 1 စပတ်ကြီးမွေနဲ့စာခွင် ပထမဆုံးတစ်ခုအနေနဲ့ကတော့ စပတ်ကြီးမွေနဲ့စာခွင်ရဲ့အကြောင်းပဲဖြစ်ပါတယ်။ စပတ်ကြီးမွေတွေကိုဖမ်းလဲမဖမ်းရဲ၊ကိုင်လဲမကိုင်ရဲ၊ဒါပေမဲ့တခြားနေရာကိုလည်းချက်ပြေးသွားမှာကိုလည်းကြောက်နေရဆယ်တော့စားကိုအသုံးပြုလို့ရပါတယ်။မွေရဲ့ပပတ်လဲမှာစားကိုအဝိုင်းပုံစံ ပြုလုပ်လိုက်တာနဲ့အဲ့ဒီစပက်ကြီးမွေတွေစပက်အုံးမွေတွေကဒီစားခွင်းကိုမကျော်ဖြတ်နိုင်ကြဘူး။စားကိုရှောင်ထွက်သွားလို့လည်းမရကြမလို့အဲ့ဒီစားခွင်းထဲမှာပဲပြင်မိနေမှာပါ။ဒါပေမဲ့ဒီစားခွင်းကစပက်အုံးစပက်ကြီးတွေမွေရပေါ်ကိုပဲတက်ရမှုရှိပါတယ်။တခြားမွေတွေကတော့အေးအေးဆေးဆေးပဲထွက်သွားနိုင်ပါတယ်။စပက်ကြီးစပက်အုံးတို့လိုမွေကြီးမျိုးတွေစားကိုအင်မတန်ကိုမှကြောက်တယ်လို့ယူဆလို့ရပါတယ်န
Number 2, Ajizong Shingari. Nachetaku Nene Pyopya Bima Garo, Ajizong Ngari Yajang Mep Yipare. Jingari Goyo, Guan Fish Look Khojabare. Guan Fish Draga, Anla Mui Nga Sobe Me, Tapawa Ajai. Shigan Jijine, Mui Miu Men Seno, Shanko Lapa Biyo, Jitwano Ngale Nyamare. Guan Fish Draga, Ngajin Miu Ne Wune Pye Biyo, Tame Ngajin Ne Chet Nuk Tito Ware. Jingari Goro, Jiban Nga Jiu Nga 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 Pya Chao Nui, Pung Chao Nui, Nako Nima. Tapawa Ajai, Gen Ajizine, Mui Miu Jabare. Guan Fish Draga Nga, Tame Aapche. Lila Ma Kwe, Ngala Ma Lao Ta Jitwa Jabe Me, Dibiwega Ngari Garo Tepi Jolau Tiko Jitwa Jabare. Kana Go Yue Sa Jibiro, Shao Pare Xiang Tui, Shire Dwe Chao Ma Lok Tike Go Tu Cha San Jere Tarwa Sene Ma Le Pao Wen Jabare. Number 2, Luzaga Na Le Re Mye. Now, Chetaku and Nene at Tuja Zone, the Wari, Cinema Palai, the Wali Garo, Luzaga Nale, Mili Webjapare, Dimilia Neme Goro, Bamboo, Harvester Lutinaware, Bamboo Harvester Sueno, Tangu Yangase, Tangu Yatose Kunedrima, Olio Sakai Rega Nemezi, Mili Webjapare. Dune, Dreaded Luria Sakago Nale, Biro, Kanamiago, Titago Lupiana Mare, Bamboo Harvester, a Tuja Zone Piaquega, Pasaligo Lupiaraba, Negego Sisia Gambiro, Bamboo Harvester Srane, Luzaga Nale Nili, Nyangaun Nili, Pasako Tita Lupiana Nilu Alunga Titaware. Number 8, Obama Midasu by Quilleri. Now Chetaku and Nene at Tuja Zone Tarawali at Cinema Pawanai, Tarawagaro, Quilleriba. Tuzaragaro, Jiquilleriga, American Nangayet Tamrazi, Obama Yet Midasuga Muita Lepipare. A pure male, a saint or Zaretigo, Nitangere Quilly Lepipare. Jiquilleri Goro, Alonga, Blacks Look Titazaware. A pure mequezamium hopene, Cisanone Cotaware. Tamrazi Kurangale, Jacatalima, Blacks Lobe Cotaware. Jiquilli Nagangoro, Barret Obama Ga, Tutaminia Dracula San Pigarawa. Shimba Ma, Amui Pulile Bavare. First black garo at the Sanane Eshemawe can Sayoka net this song Evare. Editing us when not the Gualonga quits it to re when a pussy gets right near to Lepia Parish. Namanga, Indian Saint Osu. Now Chetaku and Nene at Tuta song, the Wapong Yigaro, Dore Ma Osula Indian Sinidia Fidua. This in Nigaro Asha Sinipia B, Osula Tessa, Setap Yang Lulishu Salu Yavare. Dore Ma Osula Indita Pipido, a compound leader, Mat Bava Dire. Sinega, the bar, Bowenton Adrele, a taco buret the Rua Pippi, and Yale Pin and Net the Ruariba. Asha said the Gawa Sueno, Sinsue, a pipae, Tola, Demilia, Tigora, Matsigan Yadabare, Dazamolo, Simanco, Simo Suri, and Nati Pola Lepipare. Nanga Daye, Suya Regale, Sinego, a Zamet the Piace, Town and Sama Dari Tigo, Dinset Hale Pipare. Divurega, Seo Sugoro, Neta Santa Trigani, Tronet Chacumia Lepiparisha. Number 2, a swear shape music.
Now, check the coin in your piape, two tapio, shaparet, the warrior got the congaro, a swear shape pian music pepia barre, any pianega, bele pian music de piapi, bele pianita, a swear pushi barre, a swear the tonga, ngalemaga, nishilamati, shibiot, sonia webs barre, the town ego way, domangani, ngabon tapon lautigo, she dead zaware, bele piani lauto, luinet in the nimini zava made, the catalima, in nini de zaware, zasia gone, a swear shiri down, ludarigale, huigani, shantily shivareno. နံပါတ်9နာမည်ကြီးတဲ့ဇောင်းလေးရှလက်မော့ဆာနောက်တစ်ခုအနေနဲ့ပြောပြပေးမယ့်ထူးခြားသတ္တဝါတစ်ကောင်ကတော့အရှန်ကုနာမည်ကြီးတဲ့ဇောင်းလေးရှလက်မော့ဆာပဲဖြစ်ပါတယ်သူကတော့လန်ဒန်မြို့မှာနေထိုင်တဲ့တကယ်ကိုချစ်စရာကောင်းတဲ့ဇောင်းလေးပဲဖြစ်ပါတယ်ဘာကြောင့်နာမည်ကြီးသွားလဲဆိုရင်တော့ဒီဇောင်းလေးစီကိုလာတဲ့အဲဒယ်တွေကတာမန်လူတွေမဟုတ်တာကြောင့်ပါပဲဘာရက်အိုဘားမာဂျော်နယ်ထရန
ထီကိုဆောင်ပါရဲရှင်နမရှေထူဆန်တဲ့လင်ဒနောက်ထပ်တစ်ခုအနေနဲ့ပြောပြပေးမယ်ထူကြတဲ့သတ္တဝါတစ်ကောင်ကတော့လဒမျိုးစေဝင်ငတ်တစ်ကောင်ပဲဖြစ်ပါတယ်ဒီငတ်ကိုတော့အကယ်လို့ခေါ်ကြပြီးသူရဲ့တခင်နဲ့တင်းတင်းတားလေးရှိပါတယ်။တာမလဒါတကောင်ကဆန်တော့အမဲလိုက်ဖို့တက်ပြတ်စားတော့ဖို့ပဲစိတ်ကူးရှိပြီးတော့ဒီလဒါလေးကတော့တခင်အပေါ်မှာအယံကိုတွေ့တာတဲ့လဒါလေးလည်းဖြစ်ပါတယ်။တခင်ကိုတွေ့တာနဲ့ကိုအတောင်မန်လေးကိုဖြန့်ကားပြီးချီခိုင်းလေးရှိပါတယ်။အချိန်ကြာကြီးဘေးမက်လွတ်တာပြန်ခိုင်းရင်လည်းတခင်ရှိတဲ့နေရာသူရဲ့ channel ကိုပဲမရောက်ရအောင်ကိုပြန်လာတတ်ပါတယ်။နံပါတ်ကိုကက်စပါနောက်ထပ်တစ်ခုအနေနဲ့ပြောပြပေးမယ့်ထူးခြားတဲ့သတ္တဝါလေးကတော့ကက်စပါလို့ခေါ်တဲ့ကြောင်းလေးပဲဖြစ်ပါတယ်။ကက်စပါလေးကနေတိုင်းကားစီးပြီးတော့မျိုးတစ်မျိုးနဲ့တစ်မျိုးကိုကူးတန်းသွားလာလေးရှိပါတယ်။ကားလာမဲ့အချိန်ကိုအိမ်ကနေထွက်ဆောင်ပြီးတော့ကားပေါ်ကိုတက်ပြီးတော့လိုက်သွားတတ်ပါတယ်။သွားမယ့်နေရာကိုရောက်ရင်ပြေးဆင်းသွားပြီးတော့တနေကုန်လည်းလေးရှိပါတယ်။ညနေပိုင်းအိမ်ပြန်မဲ့ကားကိုဆောင်ပြီးတော့လည်းအိမ်ပြန်လေးရှိပါတယ်။ဒါကတော့အမြဲလိုလိုကက်စပါလုံနေကြအလုပ်တွေပါ။အစပိုင်းမှာကတော့ကက်စပါရဲ့တခင်ကအရန်ကိုစိတ်ပူသွားပဲမယ်။နောက်ပိုင်းမှာတော့အကျင့်လိုဖြစ်နေရကြစိတ်မပူတော့ပါဘူးတဲ့။နံပါတ်10ကြောင်လေးပေါ့နောက်ဆုံးတစ်ခုအနေနဲ့ပရိသတ်ကြီးတို့အားလုံးသိကြတဲ့ကြောင်လေးဘော့ပဲဖြစ်ပါတယ်။ဘော့ကိုတော့သူရဲ့တခင်ကလမ်းမေးကနေမွေးမြူခဲ့တာပါ။သူရဲ့တခင်ကိုယ်တိုင်ကလည်းအင်ယာမဲတယောက်လို့ပြောပါရယ်။ဘော့လို့ပြောလိုက်တာနဲ့သုံးမွေးမာဖလာကြောင်လေးတစ်ကောင်ကိုအားလုံးကသိကြမှာပါ။အစပိုင်းမှာဘော့ပြောသူတခင်ရောအခက်ခဲကြုံတွေ့ခဲ့ရပါရယ်။နောက်ပိုင်းမှာကတော့ဘော့ကအရန်ကိုနာမည်ကြီးလာပြီးဇက်ကားရီတော်မှရှက်ကူဖို့ကန့်လန့်ကြပါရယ်။လုံခဲ့နှစ်တွေကပဲဘော့ကကံမကောင်းစွာနဲ့ပဲတည်ဆုံးခဲ့ပြီးဆိုတာကိုအားလုံးလည်းသိကြမှာပါ။တကယ်ကိုတနာစရာကောင်းပြီးတော့ချစ်စရာကောင်းတဲ့ကြောင်လေးလည်းဖြစ်ပါတယ်။ဟုတ်ကဲ့ပါဒီကနေ့မှတက်ဆက်ပေးခဲ့တဲ့တရားလေးတွေရဲ့အမှုချင်းတွေမှာဘယ်တစ်ခုကကြောက်စရာကောင်းဆုံးဖြစ်မလဲဆိုတာကိုလည်းပြပြပေးခဲ့ပါဦးနော်။နေ့စဉ်ဒီလိုမျိုးထူးခြားတဲ့ view လေးတွေကိုကြည့်ချင်တဲ့ဆွဲနော်။ကျမတို့ရဲ့ channel လေးကို like and share subscribe လေးနဲ့အားပေးခဲ့ပါအောင်ရှင်။နောက်ဆက်အားပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးထူးပဲတင်ရှိပါရစေရှင်။